အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုတခါမှတင်ဆက်ပေးမှာကတော့မာလီကင်ကဘူလာအတွက်အနေရရှိရလို့ဆိုလိုက်တဲ့ဖာဗရီစီယိုအန်ဒရာတီဆိုတဲ့အကြောင်းပဲဖြစ်ပါတယ်ဝမ်ချမ်းမီရရှိရဲ့ heavy weight ကချန်ပီယံကပ်ကြီးကိုအချိန်တော်ကြာကိုင်ထားနိုင်တဲ့အိန္ဒိယနယ်ပယ်အမ်အမ်အေဖိုက်တာတို့ဖြစ်သူအာဂျန်ဘူလာကမကြာခင်မှာချန်ပီယံကပ်ကွယ်ပွဲကိုထိုးသက်ရတော့မှာဖြစ်ပါတယ် ပထမကျင်းချန်ပီယံကောက်ွယ်ပွဲဖြစ်လာတော့ငါအာဂျန်ဘူလာဟာတရပြဿနာကြောင့်နှုတ်ထွက်ထားခဲ့တာပါဒီချန်ပီယံခပတ်လူပွဲနဲ့ပတ်သက်ပြီးဖိုက်တာတွေအားလုံးကစိတ်ဝင်စားနေကြတယ်အပြင်ပရိသတ်တွေကလည်းဒီပွဲဖြစ်လာမယ့်ပေါ်ကိုအာရုံစိုက်ပြီးစောင့်ကြည့်နေကြပါတယ်ထို့နိုင်ငံမှာမာလီကင်နဲ့တူတူတွဲပြီးလေ့ကျင့်နေတဲ့ဘရာဇီးဖိုက်တာအန်ဒရာတီကောက်ဟက်ဗီဝိတ်တန်ချန်ပီယံခပတ်လူ
ဒီကနေ့ကျွန်တော်တို့ရဲ့ဒီချန်ပီယံကမ္ဘာ့အတွက်အဖြေထုတ်ပေးမဲ့ပွဲဖြစ်လို့ဖိုက်တာနေအောင်စလုံးဟာဘလော့ဒီစွမ်းဆောင်ရင်ပြသသွားမလဲဆိုတာကိုတော့ကျမတို့မန်ရှင်နာ29နေမှာကြီးစုခန်းစားကြတော့မှာပါကျမတို့ယင်းညီမပရိသတ်တွေရဲ့အမြင်ကရောဘယ်လိုပါလဲဘယ်သူကဒီချန်ပီယံခပ်ပတ်လို့ပဲမှာအတန်စီရသွားလိမ့်မယ်ထင်ပါတယ်ရှင်နောက်ဆက်ပေးခဲ့ကြသူများအားလုံးကိုကျေးဇူးတင်ပါတယ်